တချိန်ကကက်သလစ်ဘာသာဝင်တွေကိုတဆေရီလို့နာမည်တက်ခဲ့တဲ့ခရစ်စတန်ဖုန်းတော်ဦးတစ်ပါးဟာရီယိုဒီဂျနီရိုမြို့တော်ဝင်အဖြစ်ကျန်းသစ်စာချင်းဆိုခဲ့ပါတယ်။အဲဒီအတွက်လက်တင်အမေရိကမှာလွတ်လပ်မှုအရှိဆုံးမြို့တစ်မြို့ကိုကွန်ဆာဗေးတစ်တအူးကတင်းတင်းမာမာအုပ်ချုပ်တော့မယ့်အနေအထားဖြစ်တယ်လို့သုံးသပ်မှုတွေထွက်ပေါ်လာခဲ့ပါတယ်။Social Conservative Party ဖြစ်တဲ့ Brazil Republican Party က Marcelo Crivella ဟာပြီးခဲ့တဲ့အတူပါလာတုန်းကစီပင်သားရရွေးကောက်ပွဲတွေမှာမျိုးတော်ဝင်အဖြစ်အရွေးခံခဲ့ရတာဖြစ်ပါတယ်။ရွေးကောက်ပွဲမှာသူအနိုင်ရခဲ့တာဟာ Brazil အပါအဝင် Latin America မှာလက်ရနိုင်ငံရေးပြောင်းလဲမှုကိုဆက်လက်ဖြစ်ပေါ်စေခဲ့တာဖြစ်ပါတယ်။ Latin America ရဲ့အကြီးဆုံးနိုင်ငံဖြစ်တဲ့ Brazil မှာမကြသေးခင်က Socialist သမရဟာဆွဆွဲပြစ်တင်ခံခဲ့ရပြီးသမရရဲ့အလုံသမားပါတီဟာလည်းရှုံးနိမ့်မှုတွေနဲ့ရင်ဆိုင်ခဲ့ရတာဖြစ်ပါတယ်။အဲဒီစီပင်သားရရွေးကောက်ပွဲမှာ2012ရွေးကောက်ပွဲတုန်းကအနိုင်ရခဲ့တဲ့အလုံသမားပါတီဟာယခုတစ်ချိန်မှာတော့မြို့တော်ဝင်ယာရူ၃ပုံ၂ပုံခန့်ရှုံးနေခဲ့ရပြီးအဲ့ဒီအထက်မှာဘရာဇီးအကြီးဆုံးမြို့ဆော်ပိုလိုမှာလည်းမြို့တော်ဝင်ယာရူကိုဆုံးရှုံးခံရတာလည်းပါဝင်နေရလို့သိရပါတယ်။ဗီယန်နာဦးလေးကထူထောင်ခဲ့တဲ့ UCKG ဖျားရှိခိုးကျောင်းကြီးမှာဖုန်းတော်အဖြစ်ဆောင်ရွက်နေတဲ့ခရီဗယ်လာဟာယာဇဝတ်မှုမြန်မာနေတဲ့ရီယိုမြို့ကိုတရားဥပဒေစိုးမိုးစေရမယ်လို့ကတိပြုထားတာဖြစ်ပါတယ်။အလုံသမားပါတီအုပ်ချုပ်ခဲ့တဲ့ချိန်ကထိပ်တန်းနိုင်ငံရေးသမားတွေနဲ့အလုံမှုဆောင်တွေဟာအချင်းပြတ်ချဆောင်မှုတွေကိုစနစ်တကျပြုလုပ်ခဲ့တာတွေပေါ်ပေါက်ခဲ့လို့ဘရာဇီးပြည်သူတွေစိတ်ပျက်နေချိန်ခရစ်စတန်နိုင်ငံရေးသမားတွေဘရာဇီးမှာတဖြည်းဖြည်းနေရာရလာတာဖြစ်ပါတယ်။မကောင်းသတင်းတွေထပ်ပေါ်ခဲ့တဲ့အလုံသမားပါတီအတွက်အစိုးရအဆုံးထိုးတဲ့ချက်ကတော့အစိုးရရဲ့ဘတ်ဂျက်ဥပဒေတွေကိုချိုးဖောက်တယ်ဆိုတဲ့ဆွဆွဲချက်တွေနဲ့2016မှာသမရဒီမာရူဆန်ဂျာရူကနေဖယ်ရှားခံရခြင်းပဲဖြစ်ပါတယ်။